ကမ္ဘာပေါ်ရှိနိုင်ငံတိုင်းမှာမိမိနိုင်ငံရဲ့သမိုင်းကြောင်းကိုခြေပြုပြီးရှေးဟောင်းရင်ကျေးမှုအမွေအနှစ်တွေကမ္ဘာဝအရင်းအမြစ်တွေကိုစီရှိကြပါတယ်။ခုနိုင်ငံရဲ့ရင်ကျေးမှုအမွေအနှစ်တွေကိုနိုင်ငံတွင်မျိုးသားရင်ကျေးမှုအမွေအနှစ်စည်းကနေကမ္ဘာသူကမ္ဘာသားတိုင်းနဲ့သက်ဆိုင်တဲ့ကမ္ဘာအမွေအနှစ်စည်းအထိဝင်ရောက်နိုင်သည့်တိုင်ရန်လဲဆောင်ရွက်လျက်ရှိကြပါတယ်။မြန်မာနိုင်ငံအနေနဲ့သာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနနှင့်ဒေသခံပြည်သူလူထုရဲ့ကြိုးပမ်းမှုနဲ့2014ခုနှစ်မှာဗေတနုဟန်လင်းတရီခိတရာဒေသများကိုကမ္ဘာအမွေအနှစ်စည်းဝင်ဒေသအဖြစ်သတ်မှတ်ခံခဲ့ရပါတယ်။ဆက်လက်ပြီးတော့ပုဂံဒေသကိုကမ္ဘာအမွေအနှစ်စည်းဝင်ဒေသဖြစ်စေရန်ဆောင်ရွက်ခဲ့ကြပါတယ်။ကမ္ဘာအမွေအနှစ်စည်းဝင်ဖြစ်ဖို့အတွက်သတ်မှတ်ထားတဲ့ယဉ်ကျေးမှုဆိုင်ရာစံနှုန်း6ချက်ရှိပါတယ်။အဲ့ဒီတဲကမှပုဂံဒေသကိုအမှတ်စဉ်3 4နဲ့6တို့ဖြင့်တင်သွင်းခဲ့ပါတယ်။အဲ့ဒီချက်တွေကတော့တရှိနေစေဖြစ်သောဒုမဟုတ်၊ကွေပြောက်သွားခဲ့သောရင်ကျင်းမှုတလေဒုမဟုတ်၊မြို့ပြရင်ကျင်းမှုတစ်ခု၏အတုမရှိမှုဒုမဟုတ်၊ပြရုပ်တစ်ခုအနေဖြင့်ကြန့်ရှိနေမှုလူသမိုင်းတွင်တိသာထင်ရှားရသောအစဉ်တန်းဒုမဟုတ်ထို့ထက်ပိုစွာဖော်ပြပေးသောအဆောင်ပုံစံများဤသူကလည်းရာဤပညာဆိုင်ရာအစိတ်ပိုင်းများရေးမြေဒေတာများလူသားအလုံးအတိမဲ့ပြုလက်ခံနိုင်သောအရေးပါထင်ရှားမှုများရှင်သန်နေစေထုံးတလေများအတွေးခေါ်များကိုယ်ဝေယုံကြည်မှုအမှုပညာစာပေလက်ရာများဖြင့်ဆက်ဆက်ဖြစ်ပျက်ခဲ့မှုများဆိုတဲ့အချက်များနဲ့ကိုက်ညီကြောင်းတင်ပြခဲ့တဲ့အတွက်ကမ္ဘာအမွေအနှစ်စည်းဝင်ခဲ့ခြင်းဖြစ်ပါတယ်အဲ့ဒီလိုကမ္ဘာအမွေအနှစ်စည်းဝင်နိုင်မှုအတွက်ဆောင်ရွက်မှုအစဉ်စဉ်အနေနဲ့ဇုံစီမံငင်းရေးဆွဲခြင်းကြီးကျယ်ရေးဖွဲ့များနှင့်ပြည်တွင်းပြပပညာရှင်အဖွဲ့စာရဲပြုစုရေးသားရေးအဖွဲ့ရင်းချင်းမှုအမွေအနှစ်များအပေါ်တက်ရောက်မှုများအားစမ်းစစ်ချက်အဖွဲ့ GIS တင်းများနှင့်ရှေးဟောင်းအဆောက်အအုံများထင်းသိမ်းရေးအဖွဲ့ရှေးဟောင်းသူတေသနဆိုင်ရာအဖွဲ့ဒရမတ်ရင်းချင်းမှုအမွေအနှစ်များမှတ်တမ်းပြုစုရေးအဖွဲ့ရှေးဟောင်းဝတ္ထုပစ္စည်းများမှတ်တမ်းပြုစုရေးအဖွဲ့စားတဲ့အဖွဲ့တွေဖွဲ့စည်းပြီးကမ္ဘာအမွေအနှစ်တင်သွင်းရေးလုပ်ငန်းစဉ်အဆင့်ဆင့်ကိုဆောင်ရွက်ခဲ့ပါတယ်။ကမ္ဘာအမွေအနှစ်စည်းတင်သွင်းနိုင်ရေးအတွက်ဆောင်ရွက်ရမည့်လုပ်ငန်းများနဲ့တင်ပြချက်စာရဲမှုချက်များကို2019ခုနှစ်စက်တင်ဘာလ22ရက်နေ့နှင့်23ရက်နေ့များတွင်လည်းအောင်တင်ပြချက်စာရဲအပြည့်စုံကို2018ခုနှစ်ဇန်နဝါရီလ25ရက်နေ့တွင်လည်းအောင်ကမ္ဘာအမွေအနှစ်ဗဟိုညွှန်ကြားရေးမှူးထံသို့တိုက်ရိုက်ပေးပို့ခဲ့ပါတယ်။ပုဂံဒေသကိုကမ္ဘာအမွေအနှစ်စည်းဝင်သတ်မှတ်နိုင်ရေးနဲ့ပတ်သက်၍ကွင်းစင်မေးမြန်းရန်အတွက် ECOMOS မှ Expert Mr. Richard Gordon McKay ပုဂံရင်ကျင်းမှုအမွေအနှစ်ဒေသရှိထင်ရှားသောဖျားများမှဘောပကအဖွဲ့ဝင်များဟိုတယ်လုပ်ငန်းရှင်များခီးသွွားလုပ်ငန်းကုမ္ပဏီများဒေသခံပြည်သူများဒေသဆိုင်ရာစီမံခန့်ခွဲမှုအဖွဲ့ဝင်များနဲ့ပုဂံကွန်ဖွဲ့ရဲ့အဓိကကျသောသာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနမှပြောင်စုဝင်ကြီးမန္တလေးတိုင်းဒေသကြီးအစိုးရဖွဲ့နှင့်မကွေးတိုင်းဒေသကြီးအစိုးရဖွဲ့တို့မှဝန်ကြီးချုပ်များဝန်ကြီးများနှင့်တွေ့ဆုံ၍လူဝတ်သောဆွေးနွေးမေးမြန်းမှုများညီပင်တွင်ဝင်းစစ်စစ်ဆေးမှုများပြုလုပ်ခဲ့ပါသည်။2019ခုနှစ်ဇူလိုင်လ6ရက်နေ့ကအဆာဘာဂျန်နိုင်ငံဘာကူမြို့မှကျင်းပပြုလုပ်တဲ့53ကြိမ်မြောက်ကမ္ဘာအမွေအနှစ်ကောမဒီအစည်းအဝေးမှာမြန်မာနိုင်ငံပုဂံရင်ကျင်းမှုအမွေအနှစ်ဒေသကိုကမ္ဘာအမွေအနှစ်စည်းဝင်ဖြင့်သတ်မှတ်ကြောင်း UNESCO ဖွဲ့ကြီးကကြေညာခဲ့ပါတယ် So I declare decision 43.8B20 adopted as amended ပုဂံရင်ကျင်းမှုအမွေအနှစ်ဒေသကိုအခုလိုကမ္ဘာအမွေအနှစ်စည်းဝင်ဖြင့်သတ်မှတ်ခြင်းခံရတဲ့အတွက်မြန်မာနိုင်ငံနဲ့မြန်မာနိုင်ငံသားတို့ရဲ့ဂုဏ်သိက္ခာပုံမိုတိုးတက်တင့်တယ်ပြီးမိမိတို့ရဲ့တမိုင်းကြောင်းရှည်လျားအစဉ်တန်းမြင်မာတဲ့အမျိုးသားရေးလက္ခဏာဖြစ်သောရည်ကျင်းမှုအမွေအနှစ်များကိုကဘာရရက်ကပင်သိစေနိုင်ခဲ့ပြီဖြစ်ပါတယ်။နိုင်ငံတကာမှရည်ကျင်းမှုအခြေခံခီးသွွားဧည့်သည်များပုံမိုတိုးတက်ဝင်ရောက်လာစေခြင်းဒေသခံများရဲ့အသိဉာဏ်များကျေပြန့်၍အလုတ်ကိုင်းခွင်လန်းများပုံမိုတိုးတက်လာစေခြင်းတို့ရရှိလာမှာဖြစ်ပါတယ်။ဒါကြောင့်ပုဂံရည်ကျင်းမှုအမွေအနှစ်ဒေသကိုကမ္ဘာအမွေအနှစ်စည်းဝင်ဖြစ်သတ်မှတ်ခံရခြင်းဟာနိုင်ငံတော်နဲ့နိုင်ငံသားတို့အတွက်သားစဉ်မြည်းဆက်တန်ဖိုးမဖြစ်နိုင်တဲ့ကြီးမြတ်တဲ့ဂုဏ်ပုဒ်တစ်ခုပဲဖြစ်ပါတော့တယ်ရှင်